Juzan laga mucuda de. Trying to be up your trail again, yeah. Keo Komune, Juzan can win your pibi. Kudama Pipion, Kawin and Yemishi gave me a candy eye. Nanadama Bimuja, Juzan can win you are. Kuran your TV up your trail again, yeah. Keo did that lapare. Kanjaku, Mindula Abbey. Kanja Abba Pinta and Lagay the Lou. Keo Komune, doing good Pilabo, she gave me a. ဒီပြောပွဲသားချင်းကတော့မိနစ်30နီးပါးကိုရောက်ရှိလို့လာခဲ့ပြီလေနှစ်တင်းကြပြိုင်ဆိုင်မှုကတော့အန်တာရီယူနိုက်တက်အသင်းကကိုဘောက်ကန်သွင်းမှုအခွင့်အရေးတွေရရှိခဲ့ပြီလေလက်ရှိချိန်ထိကတော့ဂိုးမရှိသေးရတဲ့နေသားဆက်လက်ရှင်းပြနေစေပဲဖြစ်ပါတယ် ชิมาชินี่เกเรคองซีดูเปปโปโปจูดานี่เกเรซาวเดมมาตินเยไดซินเนกวนเนกซาบองเฉยเสร็จเดอปายอะรอ
ကျွန်တော်တို့ရဲ့ဒီအချက်တွေရှိနေခဲ့တာပဲဖြစ်ပါတယ်။ကောင်းစီတူနေနေရတော့မြန်မာနေရှင်နယ်လိဂ်ကလပ်အသင်းတို့မြန်မာမှာပါဝင်ကစားခဲ့မှုတွေကစားသမားတအုပ်ဖြစ်ပြီးနေပွဲထဲမှာတော့စောသမားမှာအသင်းရဲ့တိုက်စစ်ကိုဦးဆောင်လို့လာခဲ့ပြီလေ။အသင်းရဲ့ကွင်းလေကထူးထူးအောင်ရှစ်ထောင်အစားရှိတဲ့ကစားသမားတွေနဲ့ချိတ်ဆက်တဲ့အပိုင်းမှာတော့လိုအပ်ချက်တွေရှိနေခဲ့တာပဲဖြစ်ပါတယ်။ လက်ကြီးပွဲကစားချိန်အတွင်းမှာဟန်တာဝီတင်းကကိုရရနံတဲ့ခွင်းတော်မြတ်ဖန်တီးနိုင်ခဲ့မလဲ။ဇာမားတွေသုံးမချနိုင်မှုနဲ့တူဘူကန်ခင်မှုတွေကြောင့်လက်ရှိချင်းအထိတွင်ကိုရင်နဲ့ဝေးကွာနေရတဲ့ဖြစ်ပါတယ်။တိုက်စစ်ကကုသနောဂျိုးဆက်ညာကျောင်းပေးထားတယ်။ဝင်လျံလေးပဲမက်အလေးထိုးပြီးတာပြီ။ ဖဲ့တင်းကစားမလီပြန်ပြီးတော့ရှင်းထုတ်ထားတယ်မြန်။ဝင်လျံလေးပဲပြန်ပေးထားတဲ့ဂျိုးဆက်အေးရနေမှာချက်ခိနေတာကန်တာပြီ။ကန်ချက်ရော်လီကိုအားနေတယ်မြန်။ ပြန်ပြီးတော့ရှင်းထုတ်ထားတယ်ကျွန်တော်အသာပြီးကန်ထားပြီဆော်လီမူအောင်ဘေဂျန်နေလဲဆွဲဝင်ပြီးတော့ဝိုင်ဝိုင်ကန်ခဲ့မလဲခုပေါက်လွဲတယ်မြန် Come on, come on, come on.
အမိုးတွေတိုက်ကန်ထားပြီလူတိုင်းမလွတ်ဘူးမြတ်ဒီမှာလူပေးမှားတယ်စောင်းစင်မှာတင်ရပဲဂျီယိုတခါလေးကနေပေးထားတယ်အဖာလိုက်တည်ပြန်ချထားပေးတယ်ဒီမှာလိုက်တန်လေးရတော့ပြည်တယ်ဘောပဲတတ်မှတ်ထားတယ်ညကောင်းစီသူအေးရတယ်ဆွေးဖို့ကြိုးစားရမှာဘလုံးထင်းရမှာတော့အားနေချက်တွေရှိခဲ့တယ်ညပဲတင်းကစားမှာပြန်ပြီးတော့ဖြတ်ထုတ်ရမှာလဲခြေတော့ထုတ်တားခဲ့တဲ့အတွက်ပြည်တယ်ဘောဟန်သာပြီနဲ့လက်တင်ရပဲခံခွေးရမှာဖြစ်ပါတယ်ဝေဖြိုးလင်းမြောက်ချထားတယ်ကျဲထောင်ခဏကွယ်ကားပြီးရောက်ဘူးကျိုးသားတယ်မအောင်မြင်ဘူးမနန္ဒလုံးကအဒီအန်လင်းတိုက်စင်းစင်မှုတွေရှိခဲ့မလဲဘလုံးမယာသူကကွင်းလင်မှာပဲပြက်နေခဲ့ပြီးတော့ထိရောက်တဲ့တိုက်စစ်ကိုပံ့ပိုးမှုတွေကိုရဖို့အားထုတ်မှုတွေကိုမမြင်တွေ့ရတော့ကိုနေပါနေတာဖြစ်ပါတယ်ဒီမှာပြည်နယ်ပေါ်နီးကပ်ပေးခဲ့မလဲဂိုးလုံးပေါ်ပဲဖြစ်တယ်မြThank you.
ဝင်းလျာနေပဲအဖာရှူထိုးပေးရတယ်ရဲထအောင်လိုက်နေညကျွန်တော်အချိန်အောင်ပြတယ်တန်လူရတော့အချိန်မှာပြည့်တယ်ဗောစောက်တန်းမာတီကိုကံဝင်ပေးထားတယ်ညအောင်မိုးထွေးပြမယ်ကစားမှာဆွတ်ထွေးမှုကိုနောက်ကနေစားမှုချမ်းနိုင်ခဲ့တာလည်းဖြစ်ပါတယ်เอบามาบีดาวีไปบูจูดาเดตองกันบอเบกันกวยยะเลยเนี่ยบามาบีดาวีပြောဦးတဲ့တော်မြမထိရောက်မှုမရှိဘူးညာဒီမှာတော့ဝင်းစင်ဦးညမကစားမထက်လင်းလင်းကိုနောက်ကနေကစားမှုချမ်းနှမ်းခဲ့တယ်ညာ
ဆိုမြတ်သူပြတဲ့ဘောကန်နေပေးတာတယ်ဆိုမြတ်သူပြတဲ့ဘောကန်နေပေးတာတယ်ဆိုမြတ်သူပြတဲ့ဘောကန်နေပေးတာတယ် အောက်သားဝါနာချင်းပြည်သည်များလှရှိရှိပြန်စားနေတဲ့MPT မှာရှင်လီနောက်ဆက်ရှိပြန်ဝဲရဲ့ပွဲစဉ်ခွန်ဒီနေ့ကနေ့ပွဲစဉ်နဲ့ပွဲပြည်တဲ့ဟန်တာယူနိုက်တက်တင်နဲ့စာတမ်းမြမာအတင်းလို့ပွဲစဉ်အားနဲ့ပထမလေးစက်၅မိနစ်ပြီးဆုံးသွားခဲ့ပြီပါတယ်မနက်မှာပြီးဆုံးသွားခြင်းမှာနေ့ဒီလုံးအတွင်းကိုတွေ့နိုင်ရင်မရှိခဲ့ဘဲနဲ့ဂုမီတီရလာနေတဲ့လူဂုမီတီရတာကိုတင်ဆက်ရင်ကျွ
My dog is so far.
Hantharwady,
အသာဝါဒနာရှင်ပရိသတ်များများနှစ်ထောင်ဆယ်ရှစ်ခုနှစ်အပီဒီမြန်မာနေရှင်နယ်လီဘောလုံးပြိုင်ပွဲပွဲစဉ်ခုနှစ်ရက်တတိယမြောက်နေ့ပွဲစဉ်တပွဲဖြစ်ရှင်မြိုင်ကစားလေးရှိနေခဲ့တဲ့ဟန်သာဝရီယူနိုက်တက်အသင်းရဲ့စောင့်သမ်းမြတ်အသင်းတို့ရဲ့ဒုတိယပိုင်း၄ဆက်ငါးမိနစ်ကတော့ပြန်လဲစတင်ရှင်မြိုင်ကစားနေရွေးဖြစ်ပါတယ်ပထမပိုင်းပြီးဆုံးချိန်မှာနှစ်တင်းကြားသူ့ဘောက်တိုက်
When I got my mat in it, Yashide, Gomodo, Quinio, don't trouble Juda game, eh? Ning it and Yashi dog it up at Pibari. We have been in Sadin Yama, Ning it, Tah Nini get it, Southern Martin, Kanzigo, PRB, when I got my mat. I don't trouble Juda get up at Pibari.
ငွေထုံးအနေနဲ့နောက်ဆုံးရှစ်ပြိုင်ကစားခဲ့တဲ့ပွဲစဉ်နှစ်ပွဲမှာ Hantharwady United အသင်းကိုနိုင်ပွဲရရှိအောင်ဆွတ်ဆောင်နိုင်ခဲ့သလိုဒီနေ့မှာလည်းအရှင်ပြိတ္တတွေရှေ့မောက်မှာနောက်ထပ်နိုင်ပွဲတစ်ခွဲကိုရယူနိုင်ဖို့အတွက် Hantharwady United အသင်းရဲ့ဤပြငွေထုံးအနေနဲ့ကောင်းမွန်ဆုံးပုံစံတစ်ခုနဲ့ပွဲထွက်လို့လာခဲ့ပြီမဲ့လေအသင်းရဲ့စာသမားတွေအနေနဲ့အပိုင်အခွင့်အရေးတွေကိုအသုံးချနိုင်ခြင်းမရှိသေးတာကြောင့်လက်ရှိအချိန်ထိကတော့ဂိုးမရှိသေးရလည်းနဲ့သာပွဲကတော့ဆက်လက်ရှင်ပြိုင်ကစားနေခဲ့တာဖြစ်ပါတယ်ဒီဖြူအောင်ရှီယူကန်နေပေးထားတယ်အဖာဆောဒမာဒီကပဲပြန်လဲရရှိထားသေးတာဖြစ်ပါတယ်လေကိုပြန်လဲတွဲဖက်ထားတယ်ရထားသေးရဲ့မြဆောဒမာဒီကညာချမ်းနေတိုက်ဆစ်စင်မှုကျူးသားနေခဲ့တာဖြစ်ပါတယ်ရှီယူသားလေးခုတ်တင်ပေးထားတယ်အနာရူယူနိုက်တက်အသင်းရဲ့ခန်းစစ်ကပဲပြန်လဲဟန်တာလိုက်နေတာဖြစ်ပါတယ်ခလင်းလင်းဘလုံးရယူဖို့ကြိုးစားမှာလက်ပြပေါ်မြောက်ခွင့်ရရှိမှာဖြစ်ပါတယ်။ဒီညောင်ရှိကိုကန်နေပေးထားတယ်။စုံနိုင်မို့အောင်လေကိုပေးဖို့ကြိုးစားမှာထူးထူးအောင်ပြန်လဲတားဆီးသွားခဲ့တာဖြစ်ပါတယ်။စိုးမြတ်သူရထားသေးတာဖြစ်ပါတယ်။စောဒန်မာတင်ကနောက်မှာဘေးဦးပြန်လဲပြလုပ်ထားခဲ့တာဖြစ်ပါတယ်။ထောင်ရှီယူကန်နေပေးထားတယ်ဒီမှာဆန်တော်ချင်း၄နိုင်မှာအရှင်မြိုင်ကစားလေးရှိနေခဲ့တဲ့ရေနောင်အုံသင်းနဲ့ဇွဲခွင့်ယူနိုက်တက်အသင်းတို့ရဲ့ပွဲစဉ်မှာရေနောင်အုံသင်းကတော့တောင်မန်ကစားသမားစီတူအောင်ရဲ့ twin goal တကူနဲ့ဇွဲခွင့်ယူနိုက်တက်အသင်းကိုဦးဆောင်နေရလို့လည်းတည်ထားရတယ်မြန大白叔ရထားသေးရဲ့မြတ်大白叔ပဲရောက်ကိုကြော်ယူဖို့ကြိုးစားမှာညီညီအောင်ဒါစီပုံချန်တန်းသွားခဲ့တာဖြစ်ပါတယ်ဒါကြောင့်စောသားမြတ်မအတင်းရဖြစ်တယ်မောကန်ဝင်းရရှိမယ်မြတ်ဟေးဟေးဘောက်ကီကျန်နေပြီဘောက်ကီဘောက်ကီဘောက်ကီထူးထူးအောင်ရှီယိုသားလေးခုတ်နေပေးထားတယ်ဂျိုးဆက်နောက်ထပ်ဆင်းပြီးတော့အန်တာသွားခဲ့တာဖြစ်ပါတယ်ဒီမှာဆာမနိုင်ငံတန်ရရှိနေခဲ့တဲ့မက်လာရှိပါလေနိုင်ငံတန်ရရှိနေခဲ့ပြန်တယ်မြန်မာရီယူနိုက်တက်တင်းရဲ့ကွင်းလေရအားစားရတဲ့ကွင်းလေလူမက်ဆိုပိုင်းရရှိနေတဲ့တန်ရကြောင့်ညွှန်ရတဲ့အနေထားတစ်ခုကတော့လူစားလေးရတော့မယ့်အနေထားတစ်ခုပဲဖြစ်ပါတယ
ဝီဖြိုးလွင်လက်ပြောင်မြောက်ချပေးထားတယ်နောက်မှာရှိနေခဲ့တဲ့စိုးမြတ်သူကိုသမားပြေပြောအောင်နဲ့ပြန်တွဲပေးထားခဲ့တာဖြစ်ပါတယ်ဇံဘူထွန်းဒီမှာပြန်တွဲပေးထားတာမြန်ဒီမှာရှိနေခဲ့တဲ့ဝင်းစင်ဦးချီနေကြည့်တယ်နောက်ကြောင်ကန်နေပေးထားခဲ့တာဖြစ်ပါတယ်ဒါမဲ့လည်းဘောလုံးကပေးကြတဲ့အများနေခဲ့တာကြောင့်ပြင်မဲ့တဲ့အစားသမားတို့ဖြစ်တဲ့အောင်မိုးထွေးနည်းနည်းတားဆီးသွားခဲ့တာဖြစ်ပါတယ်စုံနိုင်မောတမန်တိုက်စစ်စတင်မှုကြိုးစားခဲ့ပြီလေဘောသာထုတ်ဖို့မတည်တတ်တာကြောင့်ပြိုင်မဲ့တင်ရတာလက်ပြပေါ်မြောက်ခွင့်ရရှိမှာဖြစ်ပါတယ်ငွေတွေရရှိသွားခဲ့တဲ့နံပါတ်7 Hantharwady United တင်ရတော့ဝင်ရတဲ့ရရှိနေခဲ့တဲ့ Hantharwady United မှာမယ့်နေရာမှာတော့စာမတ်လို့ဖြစ်တဲ့ဒါရီမောရာကိုထည့်သွင်းသွားပြုခဲ့ရဖြစ်ပါတယ်ဒါရီမောရာဟောဝိုင်းပွဲစဉ်ဒီမှာကွင်းလျာနေတကယ်ဟုကွင်းလေကစားကိုအဓိကထိန်းချောင်းပေးနေခဲ့တဲ့မတ်ဒန်ရရှိသွားချိန်မှာတော့ Hantharwady United အသင်းရဲ့ကွင်းလေကစားဘလောက်ထိပုံစံကောင်းတစ်ခုမှဆက်လက်ရှိနေမလဲဆိုတော့ဆက်လက်စောင့်ကြည့်သွားဖို့ရှိနေခဲ့တာပဲဖြစ်ပါတယ်။အောင်မိုးထွေးလက်ပြောင်မြောက်ချပေးထားတယ်။ရန်နိုင်အောင်ဘလုံးကြိုက်ဖို့ကြိုးစားမှာစောတန်းမှာအသင်းရဲ့ကစားသမားတွေပြန်လည်တားဆီးသွားခဲ့တာဖြစ်ပါတယ်။ဝင်းစင်ဦးနောက်မှာရှိနေခဲ့တဲ့စိုးမြတ်သူရှေ့ကိုကန်နေပေးထားတယ်ဒီမှာရှိနေခဲ့တဲ့ရထအောင်ဘောလုံးရယူကိုချိုးစားခဲ့ပြီလေ။ Hantharwady United အသင်းရဲ့ခံစစ်ကပဲပြန်လည်ဟန်တားနိုင်ခဲ့တာဖြစ်ပါတယ်။ထက်အောင်ပြထားသေးတယ်ညထက်အောင်ပဲချင်းနေကြည့်တယ်။တပိုင်စုထောင်နဲ့ပြန်တွဲဖို့ချိုးစားမှာဒီမှာလည်း Hantharwady United အသင်းရဲ့ကစားသမားတွေဒါစီကုံကြံ့နေခဲ့ပြန်တယ်ညလူစားဝင်ကစားသမားတပိုင်စုဖေချန်းနေထိုးပေါက်ဝင်ရောက်ဖို့ချိုးစားမှာလာတီမော်ရာနေငယ်ဝင်ရောက်ဖို့ကြံနေသွားခဲ့တာဖြစ်ပါတယ်ဆောဒမြန်မာ FC မှာနံပါတ်8ရဲထက်အောင်စားနံပါတ်9ရန်နိုင်ထွေးဆောဒမြန်မာတင်းနေတဲ့အတင်းရဲ့တိုက်စစ်ကစားဖို့နေငယ်ပြင်းနေတဲ့ FC နံပါတ်8ပြသနိုင်ဖို့ရုံးကန်နေရတဲ့ Replay နံပါတ်9ရန်နိုင်ထွေးထောင်အနေမှာနောက်ထပ်တိုက်စစ်ကစားသမားတို့ဖြစ်တဲ့ကျန်တဲ့ထွေးဝင်ရောက်ကစားမှာဖြစ်ပါတယ်ကျန်တဲ့ထွေးရတာသေးရဲ့မြကျန်တဲ့ထွေးပဲတယောက်ကိုကြောက်ထားတယ်တူဝါယုံအားကောင်းမှုနဲ့ရန်တိုင်းထွေးဒီမဲ့တင်းရဲ့ကစားသမား2ယောက်ချောင်းဝင်ရောက်ဖို့ကြိုးစားခဲ့ပြီလေဒီမဲ့တင်းရဲ့ခန်းစစ်ကခက်ခဲနဲ့ပြန်လည်တားဆီးသွားခဲ့တာဖြစ်ပါတယ်ထူးထူးအောင်ရထားသေးတယ်မြဝေကစားချိန်မိနစ်50နောက်ပိုင်းမှာတော့ဆောသင်းမှာအတင်းရတယ် Hantharwady United အတင်းရဲ့ခန်းစစ်ကိုပြန်လည်ဖိအားပေးဖို့ကြိုးစားလာခဲ့တာဖြစ်ပါတယ်ကွင်းလျာပဲချိုးဆက်ရထားသေးရဲ့မြချိုးဆက်ဒီကတွဲလုံးနေတဲ့သူချိုးဆက်ရှေ့ကိုပေးဖို့ခဲ့ရမှာရန်နိုင်အောင်ဘလုံးတားစီဖို့ချိုးစားမှာတော့ပြန်ပြတ်သွားခဲ့ရတာဖြစ်ပါတယ်ဘေးချောင်းထုတ်ပေးထားတယ်စွန်နိုင်မိုးအောင်လိုက်ထားတယ်မြရထားသေးရဲ့မြစွန်နိုင်မိုးအောင်ရှေ့ကိုတားလေးခုတ်တင်ပေးထားတယ်ရေမဲတင်ရဲ့ခန်းစစ်ကဝင်းစင်ဦးပြန်လည်တားစီသွားခဲ့တာဖြစ်ပါတယ်
Mikey, kuih ni mah biar dua biji cakap dah pih bari, ladi mora. Jadi hari ni, lupa mah biro, apa? Biar ni yasih cakap dah pih bari, cuchu aw. Bolong yah ibu cuda mah. Nampak ni United ni, kezaman mah tu pih de, ambu cuy. Nengai, wujud pun jangan doa kita jauh. Pih de mah, saudara mah dia kengui yasih mah pih bari. Efa, lema biar dua bicara ke, lema sumia tu nak kamu cuba ni. Atau orang United ini kan juga, mungkin ada TV lo, tengah mo, saudara mahu tengah kengui asih memi. Tengah mo, siu tadi kan bicara ni. Go!
ပြဖြူအောင်ရှေ့ကိုကန်နေပေးချာရီထူထူအောင်ဘလုံးပိုင်ဆိုင်မှုပြန်လည်ရရှိထားသေးတာဖြစ်ပါတယ်ဟိုမှာရှိနေခဲ့တဲ့ထက်အောင်ရှေ့ကိုပေးဖို့ထားရီရထားသေးရဲ့မြရှေ့မှာရှိနေခဲ့တဲ့ကောင်းစီသူဘလုံးထိမ်ဖို့ကြိုးစားခဲ့မိတယ်လာဒင်မော်ရာရှေ့ထုတ်သွားခဲ့တာဖြစ်ပါတယ到裡面啊秀飛到咧救賽看到過卡比又壓到咧然後過變插飛到比တော်လေး捏咧냐飛過往啊တော့你你為什麼တော့三三馬丁的看這個တော်လေးကိုជីជីလေးလေး捏高中個渣他那腦來追啊咧냐裡面看這馬戲捏ဆုံးမြတ်သူနဲ့ဝင်းစင်တို့တို့ရပြန်ပဲတင်းရဲ့တိုက်စစ်စင်မှုတွေကိုကျဉ်းကျဉ်းခံပြီးတော့အခွင့်အရေးမပေးအောင်ပေါင်းဆုံးဟန်တာတာတီဖက်ထုတ်ထားနိုင်တော့တွေတွေ့ရတယ်ပြီ
Hantharwady United FC ด้วยประถมาโกนัมเบอร์7ยานายองอ่ะซื้ออยู่ต่อไปโกฟอร์ฮันตาริยูไนเต็ดเอฟซีเพลย์นัมเบอร์14ยานายองยังไงยาดีเรามาอิงวินยาเลสโซยามุริด้วยเมลูลูวีบันเกนยาเรฮันตาริตีนยาโนดินเนอิงวินกะซาริปวยซีลีเวเมี่ยวมาတော့နောက်แท้9กวยตะกวยยาชิปูด้วยอขွင့်ยีตรุเลเทโอยาชิลาเกยเลยဖြစ်ပါတယ် ကိုညာကားနဲ့ပို့ကျူတာအေးလည်းပင်ကြတယ်နောက်ပြန်ခေါင်းတိုင်းချက်နဲ့တူခေါင်းတိုင်းအဆုံးသတ်ဖို့ကျူတာခဲ့ပြီမလဲထိချက်လွဲပြီးတော့ခုံးလုံးပဲဖြစ်သွားခဲ့တယ်ညဥဆောင်ကိုပေးပြရနေတော့မှ6ပါ9ရရှိမှုနဲ့ဒီနာကလေးဈာပုံကိုလေကျွန်တော်လက်ကျန်ပေးခြင်းဒီမှာစောင့်ကြည့်ရမှာပါ ဒီနံပါတ်17 2-0 ရပ်ပလေးစ်ပိုင်းပြည်နံပါတ်24 8-0 ဆာသမ်းမာဒီယာလူသားလေးမှုအနေနဲ့နောက်ထပ်လူသားလေးမှုဖြစ်ကွင်းလီယာထူးထူးအောင်နေရာမှာဟင်းဆောင်ကိုထည့်သွင်းလိုက်တယ်မြန်
ဆောင်းသမ်းမာတင်ကရှေ့ကိုကနေပေးထားတယ်။ရှေ့မှာရှိနေကြတဲ့ရန်တိုင်းထွေးလူကျွနေတာတစ်ခုမှရောက်ရှိနေကြရတာဖြစ်ပါတယ阿摩吹加他的妙阿摩吹呗要靠不住的嘛现在吹你给扎西我真的都给他批判的United FC မှာ United တင်ရတော့ချက်လင်းလေးရဲ့နေရာမှာနောက်ထပ်စာသမားတူဖြစ်တဲ့ဟင်းချောင်းမြောက်စာမှာဖြစ်ပါတယ် Substitution for Hantharwady United FC Player number 29 ချက်လင်းလင်း replaced by player number 19 Hing Chao ဒီတယ်မော်ရှိုးသားလေးခုတ်တင်ပေးထားတယ်ကိုသမားဒီဖြူအောင်မိရဖိုင်းသွားခဲ့တာဖြစ်ပါတယ်နေပွဲနဲ့မတိုင်မီအိမ်ကွင်းပွဲစဉ်၃ပွဲရှင်းမြိုင်စားထားရမှာ၂ပွဲထိနိုင်ရရှိထားခဲ့တဲ့Hantharwady United တင်ရတော့ဒီနေ့ပွဲစဉ်မှာ၄ပွဲမြောက်အိမ်ဝင်ဖြစ်အရှင်မြိုင်ကစားခဲ့တဲ့ပွဲစဉ်မှာလည်းလက်ရှိပွဲကစားချိန်85မိနစ်ကျော်လွန်ချိန်အထိကတော့စောသမ်းမတင်တို့ကိုကိုမရှိဆိုတဲ့ရလနဲ့အနိုင်ရရှိနေခဲ့တာဖြစ်ပါတယ်။ဒါပြင်နောက်ဆုံးအရှင်မြိုင်ကစားခဲ့တဲ့ပွဲစဉ်၂ပွဲမှာလည်းအနိုင်ရရှိထားခဲ့တာကြောင့်၃ပွဲဆက်တိုက်အနိုင်ရရှိမဲ့နေသားတစ်ခုကိုလည်းဒီနေ့ပွဲစဉ်မှာ Hantharwady United အသင်းအနေနဲ့ဖန်တီးသွားနိုင်မလား။ကောင်းကြီးသွားဖို့တော့ရှိနေခဲ့တာဖြစ်ပါတယ်။သောသမားတင်ရဲ့ကစားသမားတွေနေငယ်ရှင်းထုတ်ဖို့တုံဆိုင်နေမှုကနေနောက်ထပ်အခွင့်အရေးတစ်ခုရရှိဖို့အန်တာရီယူနိုက်တက်တင်ရကြိုးစားခဲ့တာပဲဖြစ်ပါတယ်သောသမားအတင်းရပဲဟိုမှာပြန်ပေးထားခဲ့တာဖြစ်ပါတယ်ထက်အောင်ယူကန်နေပေးထားခဲ့ရမှာဂျိုးဆက်ပြန်လည်ရရှိထားသေးတာဖြစ်ပါတယ်အန်တာရီယူနိုက်တက်တင်ရပဲဂျိုးဆက်ရထားသေးတယ်မြန်အနာရီယူနိုက်တက်တင်ရပဲရန်နိုင်အောင်ပြေးဖို့ကြိုးစားခဲ့တဲ့နေသားတစ်ခုမှာငငယ်တွတ်စားဖို့မောင်ရင်စွာခဲ့တာကြောင့်အနာရီယူနိုက်တက်တင်ရနောက်ထပ်သွင်းကိုတကူရရှိမဲ့ကောင်းမွန်သောခွင့်ရတစ်ခုလက်လွတ်ခဲ့ရတာဖြစ်ပါတယ်လူစားဝင်ကစားသမားဟိတ်ထက်အောင်သွင်းကိုတကူရရှိအောင်ဆွမ်းဆောင်ပေးထားခဲ့တဲ့ရန်နိုင်အောင်ပြေးဖို့ခဲ့ရမှာဘလို့ပြေးဖို့ပုံမှာမတည်တတ်တဲ့အနေသားတစ်ခုကြောင့်ဘလုံးဆုံးရှုံးမှုဖြစ်သွားခဲ့ရပါတယ်
Hintao. She will be butari. Lati Mora, Shahadi Emia, Lati Mora. Imagine Salmari, Chopiabu, Chulani, Apibari. The Melekulum of Hita. So the Dwagi Abari. Tapai su, dia ku cuci sahaja dia. Tapai su, dia mending ku ini dia punya ku cuci malu. Dia mending kan jika mama cina ni tu mian kezat tagi dia pi bari, cakap. Dia mah biar dua bi tagi dia pi bari. Dia masih ni ke Eva. United team abe, si ubi buke ya ma, yang biar doa kita pi barai sumya tu, zawing zal ma hezau, jahat dia ni. Winzi u, Eva jahat dia ni. Hezau, si ubi buka ni, tapai su, bolong ya ibu juda ma, yang biar doa kita ni. Hintao, jahat dia, mian hintao, mai dia guh cuci hari. Saudara madinya kanji galai, nak tak tunggu dulu, kun bila jam siang, sambutan, kau mohon luka kesal tangi dapat bari. Hintao, dia guh cuci hari, jahat dia, mian hintao, mai siapa ni pisah hari. Udah mah pipu, iya, panji dua gila dapat bari. Amutui, so nai mu oh, jahat dia ni. Dari Mora. Wei Da Jian, sekarang nama ni ku jualan ni gelap hebat. Lepas ini ni ya, anda boleh tanya. Tuh ye, ingguin si cembal itu main macam. Permadu jadi tunggu saja. Nayaala ya siapa? Kesan ayam lazuah. Jangan lupa, lepas ini seminit lau dua macam sahaja ramah hebat.
ကျွန်တော်တို့ရဲ့ဆက်ဘက်ကနေပြီးတော့ပြန်ထွက်လာခဲ့တယ်မြ။ကေကိုကောင်းမွန်တဲ့ရကြီးနေတာလက်ရှိခြေစွမ်းရစာသမားတင်းကိုကောင်းဆုံးဦးဆောင်ကစားထားခဲ့မလဲဘောလုံးစွာလုံးနေတာဖြစ်တဲ့အတွက်ဘာမှမဆိုလက်ကျန်ပွဲကြီးနေမှာတော့ဖြစ်သွားနိုင်ကြီးလည်းရှိတယ်မြ။ သောသမားဒီအနာမှာပဲအပြေးကိုလှုပ်ထားတယ်။ဝင်းလျာရေရှိကိုပေးဖို့ချိုးထားတယ်။ချိန်မှာတော့အန်တာဗီတင်းစားမတွေကရှင်းထုတ်ထားတယ်မြ။ကျွန်တော်ဝင်းစင်ဦးလေပေးထားတယ်။ရထားပြီတယ်မြ။အေဖာတောင်းပန်ထုတ်ပေးထားတယ်။ပြန်မျောထုတ်ပေးထားတယ်။အေရာတွေကနေပဲတယောက်ကိုချိုးဖို့ချိုးထားတယ်။ ပဲခန်စက်ကမိုက်ရဲ့ဘာနဲ့ဆုံးရှင်းထုတ်ထားတယ်ညကိုစုံကွင်းလျာအေဖာတဲ့ကိုထွက်ကြော်တာလေအေရာလေးရောက်လာခဲ့တယ်အေမကန်ထားပြီကောင်းပင်းကိုချိုးထားတယ်တပိုင်ဆိုးဒီမှာပိတ်သွင်းမှုချိုးထားတဲ့ကောင်းစီသူရဲ့ကောင်းတဲ့ချက်ကတော်လေးလွဲသွားတယ်ညက ဒီမှာလည်း FI ရဲ့ကန်သွင်းမှုကဂိုးလုံးပေါ်ဖြစ်တာအဆုံးသက်သွားခဲ့ရပြန်တယ်မြပွဲပြီးဆုံးမှုမီဒီကနီးကပ်လာခဲ့တဲ့မင်းနဲ့ပိုင်းလို့မှာစောစဲမှာတင်းရဲ့လမ်းမြတိုက်စစ်တွေကတော်တော်လေးကိုတော့ကိုရနိုင်မှုအကောင်းဆုံးအနေထားဒီမှာရှိနေခဲ့ပြီဒီမှာလည်း FI ရဲ့ကန်သွင်းမှုကဂိုးပေါင်းနဲ့တော်တော်များများကြီးလွှဲချော့သွားခြင်းမရှိခဲ့ပဲကပ်ပြီးလွှဲချော့သွားခဲ့တဲ့အနေထားတစ်ခုကတော့ Hantharwady United အတွက်တတရာရရှိခဲ့လို့ဆိုရမှာဖြစ်ပါတယ်
ဆိုမြတ်သူရှီကိုပေးဖို့ခဲ့တဲ့အနေထားတစ်ခုကတော့ကောင်းစီသူကိုခွင့်ရရှိခြင်းတော့မရှိခဲ့ဘူးမြတ်။ Substitution for Hantharwady United FC. Player number 26, Bobo 9, replaced by player number 13, Tunia. ဟင်းဆောင်ရှီယိုကန်နေပေးချတယ်။ဟန်တာရီယူနိုက်တက်တင်းရဲ့ကစားသမားတွေရှင်းထုတ်သွားခဲ့တာကြောင့်လက်ပြပေါ်စောသမ်မာတင်ကမြောက်ခွင့်ရရှိမယ်မြ။ရန်တိုင်းထွေးလက်ပြပေါ်မြောက်ချပေးချတယ်။တော့တက်လာတဲ့ထက်အောင်ရှီယိုကန်နေပေးချတယ်။မိုက်ကေပြန်လည်းဟန်တာသွားခဲ့တာဖြစ်ပါတယ်။ဟင်းဆောင်ဘောလုံးရယူကိုကျိုးသွားမှာဟန်တာရီယူနိုက်တက်တင်းရဲ့ကစားသမားတွေဝင်ရောက်ဖို့ကြံ့နေသွားခဲ့တာက
Hizong, tất cả một chút rồi. Chào. Hizong, mấy. Chú gần đi bít chói. Mà nào rồi, United tiên hệ khán giả. Mà mát chân này, đông miệng cái giá này gây ra phía bá đi. Hizong, chịu cái này bị thua đi. Họ đã vào trận chiến bây giờ nha, nhà nước sẽ gọi nhà mình đi miền Nam để xin lấy bộ lông biển về. Vừa thì khu này biển chỉ miền giáo cái đấy, anh ta rồi chuyển lại đây tin này. Sau đây mà tin nói về bên cái đó là gì cả mà bởi vì sau nó toàn cái về phía bắc đấy, bởi vì sau này mà rồi anh ta rồi chuyển lại đây tin à.
ကျွန်တော်တို့ရဲ့အသင်းအောင်ဆောင်ရှန်နိုင်အောင်ရဲ့အတွင်းကိုတကူနဲ့စောင့်သမ္မာတင်းကိုနိုင်ရရှိသွားကြောင်းစီစဉ်တင်ဆက်ရင်ကျွန်တော်တို့ရဲ့စီစဉ်တင်ဆက်နေမှုကိုဒီမှာပဲရှင်းတော်ကွင့်ပြုပါမြချိန်ပေးပြီးတော့ကြည့်ရှုအားပေးကြရတဲ့အားသာဝါသနာရှင်ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာကျန်းမာရှင်လန်းကြပါစေခင်ဗျာ မင်္ဂလာပါဗျာဒီပွဲလေးတုံးတက်ပြီပေါ့ဒီပွဲလားဒီပွဲမှာတော့ကျွန်တော်တို့အသင်းလဲဟောကောင်းကောင်းဆုံးကစားခဲ့သူတို့အသင်းလဲအကောင်းဆုံးကစားရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အသင်းကရတဲ့အခွင့်အရေးလေးတို့အပိုင်းတိုင်းသာတိတ်အသုံးမချနိုင်ခဲ့ပေါ့နော်အဲ့ဒီတော့ကျွန်တော်တို့အသင်းကဟောတကူစီရိုးနဲ့ရလန့်နဲ့အရှုံးနေပါဒီပွဲဒီနေ့ဝင်ပါတော့နောက်ပွဲကိုအကောင်းဆုံးပုံစံနဲ့ရင
ไม่เอาเลยไม่เอาตรงๆเออเล่บ่เนาะเทนเนกะทาละแกแล้วก็เทนเนกะทาละครับพี่ก็กูไม่ไปอยากกูอุติกะทานี่จ้าพี่แล้วเอาอันไหนอันไหนเอาด้วยเลยเปลี่ยนสิมากูเทนเอาดอกโอ้กูเทนเอาดีจนเอาเต็มหมดเลยอายตั้มกูกุญญีไปกูเทนเอาเอาดิกูอาไปเนี่ยกูก็ไปได้อยู่เจตุอายดิมาเจตุบ่าว Yeah.
်